ရင်းရဲ့ကင်းရှင်းရေးအတွက်ပြည်သူတွေနဲ့ရင်ထိန်အဖွဲ့တွေပူးပေါင်းပြီးပြည်မျိုးမှာအသိပညာပေးတဲ့လှုပ်ရှားမှုပြုလုပ်ခဲ့ပါတယ်ဒီသတင်းကိုကိုမင်းညိုကတင်ဆက်ထားပါတယ်ခင်ဗျာအဲ့ဒါအနေနဲ့လုံလုံစိတ်ချစေဖို့ရည်ရွယ်ချက်နဲ့ကစိုက်ကဲမောင်းနေတဲ့အခါမှာတတ်မှတ်ထားတဲ့ရင်းစည်းကမ်းလမ်းစည်းကမ်းတွေကိုလိုက်နာစေဖို့အတွက်ပြည်မျိုးကအဖွဲ့အစည်းတစ်ခုကဦးဆောင်
ဒီရန်ကုန်ကီလိုရှင်ကားစုလို့ရှင်ဒီကဘာပတ်မထားလို့ရှင်အတန်နေကရင်ဦးစွာထိခိုက်နိုင်တယ်ဘာပတ်ထားလို့ရှင်ငားရဲကရင်ဦးစွာကြောကြောသာနိုင်တယ်တိုင်ငယ်စီးရင်လည်းပုံနည်းကောင်းပါပဲခင်ဗျဟုတ်ကဲ့ဒီနေ့ကပ်ပေးမှာပြည်မြနယ်ကရင်းနှီးတက်ဖွဲ့ကပါပူပေါင်းပါဝင်ခဲ့ကြပါတယ်မြန်မာနိုင်ငံမှာဖြစ်ပွားတဲ့ရင်းမတော်တဆမှုတွေမှာလူအသေးအပြောက်အများဆုံးကစိုက်ကဲကြောင်းလို့စစ
ဒီဇင်ဖန်စီရေးယူနေတဲ့လို့ဆိုပါတယ်။နိုင်ငံမှာဆိုရင်ရေမတော်စားမှုတွေကတဖြည်းဖြည်းနဲ့တနည်းနဲ့တနည်းပုံပုံပြီးတော့များပြားလာတာကိုတွေ့ရပါတယ်။ဒီအတွက်ကိုကျွန်တော်တို့စစ်တမ်းကောက်ကြရရတော့ကျွန်တော်တို့မော်တော်ဆိုင်ကယ်တော့ပြပွားတဲ့တေဆုံမှုတွေကပုံပြီးတော့များတဲ့အောင်တွေ့ရပါတယ်။အဲကြောင့်မော်တော်ဆိုင်ကယ်စီးတဲ့ကျွန်တော်အများကြီးသူနေနဲ့အဓိကဆိုင်ကယ်စီးလို့ရှိရင်အော်တို
ကားရီဆိုက်ကယ်တွေမှာကပ်ပြီးခဲ့ကြပါတယ် ပြည်မြေနယ်ထဲမှာရေမတော်တဆမှုကြောင့်2018ခုနှစ်ကသေဆုံးသူ89ယောက်ရှိပြီး2018ခုနှစ်မှာတော့62ယောက်ထိရှိလာခဲ့ပါတယ်အဲ့ဒီထဲကအများစုကမတော်တဆမှုကပိုများတယ်လို့ရင်းနှီးတပ်ဖွဲ့ထံကသိရပါတယ်ကျွန်တော်မင်းညိုပါခင်ဗျာ